အားလုံးပဲမင်္ဂလာပါ။ယခုဗီဒီယိုမှာဆိုရင်တော့ဆေကျော်တဲ့ရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့အနေငယ်များဝင်ရောက်ဆွေးနွေးပေးသွားမှာပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့ဆေကျော်တဲ့ဆိုတာကဘာလဲ။ဆေကျော်တဲ့ရဲ့ဆိုတာကကလေးလေးမဟုတ်တော့ဘူး၊လူကြီးလည်းမဖြစ်သေးဘူး။အသက်10နှစ်ကနေပြီးတော့19နှစ်ကြာအတွင်းမှာရှိတဲ့လူငယ်လေးတွေကိုခေါ်ခြင်းဖြစ်ပါတယ်။ဒီအသက်ရွယ်အုပ်စုကကြတော့အရန်ကိုမြပြတယ်။သူတို့ဒီမှာတယောက်နဲ့တယောက်မှာရှိတယ်လိုအပ်ချက်တွေကလည်းမတူညီကြဘူးပြီးတော့လိုအပ်ချက်တွေကလည်းတယောက်နဲ့တယောက်အမြဲတမ်းပြောင်းလဲနေကြပါတယ်ဘလိုအပ်ချက်တွေကများဆယ်ကျော်တဲ့အရွယ်မိခေါင်ပေါက်အရွယ်လေးတွေကိုထူခြားစေရတယ်ဆိုတော့ပထမဆုံးအနေနဲ့သူတို့မှာစိတ်ပိုင်းဆိုင်ရာအဖြစ်တော့၎င်းရုပ်ပိုင်းဆိုင်ရာတော့၎င်းအဖြစ်တော့၎င်းလေးလေးမြန်မြန်ကြီးထွားလာတယ်ဖွံ့ဖြိုးလာတယ်သူတို့ရဲ့လုံနိုင်စွမ်းအားတွေကလည်းတိုးမြင့်လာတယ်ပြီးတော့ကျတော့သူတို့ရဲ့ social relationship တွေအဲ့ပုံမှာထားတဲ့မျှော်လင့်ချက်တွေပြီးတော့သူတို့ရဲ့တောင်ယုံမှုတောင်ဝန်ခံမှုတွေကလည်းစပြီးတော့ပြောင်းလဲတဲ့အချိန်ဖြစ်ပါတယ်။နောက်တစ်ခုကကျန်းမာခြင်းဆိုတာကိုဘယ်လိုမျိုးအထိပ္ပယ်သတ်မှတ်မလဲ။အဲ့တော့ကျန်းမာခြင်းဆိုတာကကျတော့စိတ်မတော်၎င်း၊ရုပ်မတော်၎င်း၊ချမ်းသာတာဖြစ်နေတဲ့စိတ်ဆင်းရဲမှုတွေလည်းမရှိဘူး။ပြီးတော့ကျတော့ဘာယောဂါပဲအားမရှိနေတဲ့အခြေအနေလေးကိုကျန်းမာခြင်းလို့ခေါ်လို့ရပါတယ်။အဲ့တော့ဒီဆယ်ကျော်သက်အရွယ်တွေနဲ့ပတ်သက်ပြီးလို့ပထမဘာတွေကများအဓိကကျန်းမာရေးပြဿနာတွေဖြစ်နိုင်လဲပေါ့နော်။အဲ့တော့များသောအားဖြင့်ဆယ်ကျော်သက်တွေကဒီကလေးဘဝနေပြီးတော့လူကြီးဘဝပြောင်းတဲ့အခါမှာကြမ်းကြမ်းမာမာနဲ့ပြောင်းလဲလေးရှိတယ်။ဒါပေမဲ့သူတို့တွေမှာ major issue ကနှစ်ခုရှိတာပေါ့နော်။ပထမကျွန်တော် point out လုပ်ချင်တဲ့ sexual reproductive health နဲ့တခြား issue တွေလည်းရှိတယ်။အဲ့တော့ sexual reproductive health မှာဆိုရင်ကျတော့ဒီကိုယ်ဝင်စောစောရတာပေါ့နော်။အဲ့လိုကိုယ်ဝင်စောစောရတယ်ဆိုရင်မိခင်ရောကလေးရောပါထိခိုက်နိုင်တယ်။ပြီးတော့ကျတော့မွေးဖွားနေဖွားသံနေမှာလည်းတခြားယောဂရဲ့တခြားကျမ်းမာရေးနဲ့ပတ်သက်တဲ့ပြဿနာရှိတယ်ပြီးတော့လင်္ကာသစ်စစ်ကူးဆက်တတ်တဲ့ယောဂါတွေလည်းဖြစ်နိုင်တယ်လို့နောက်ကအန်ရရှိသောရှေးဦးဆွေးလေးထများကလည်းမျိုးဆက်ပွားကျမ်းမာရေးကိုအလွန်အမင်းထိခိုက်စေနိုင်ပါတယ်အဲ့တော့ဆယ်ကျော်သက်အရွယ်လူငယ်တွေနဲ့ကျမ်းမာရေးနဲ့ပတ်သက်တဲ့အလေးထားကောင်းတွေကိုရယူမယ်လိုအပ်တယ်ဆိုရင်တို့အနေနဲ့ဘာတွေများပထမဆုံးလိုအပ်တယ်ပြီးတော့ကျတော့ဘာကြောင့်လိုအပ်လဲပထမဆုံးအနေနဲ့တို့သတင်းအချက်လက်တွေရှိရမယ်လိုက်နာတဲ့ skill တွေရှိရမယ်ပြီးတော့ကျတော့တို့အတွက်လုံခြုံပြီးတော့အထောက်အပံ့ဖြစ်နိုင်တဲ့ပတ်ဝန်းကျင်ကောင်းတွေရှိရတယ်ပြီးတော့ကျတော့တို့ရဲ့ဘဝမှာမရှိမရတဲ့ကျန်းမာရေးအခြေအနေကြုံလာတဲ့အခါမျိုးမှာဆိုတိတ်တိတ်ချာချာဆွေးနွေးပြနိုင်မယ်တို့ရဲ့ privacy လုံခြုံအောင်စောင့်ထိန်ပြနိုင်တဲ့ဆရာဝန်တွေလိုအပ်တယ်ဒါမှမဟုတ်ကျန်းမာရေးဝန်ထမ်းတွေလည်းလိုအပ်ပါတယ်နောက်တစ်ခုကကြတော့ဒီဆယ်ကျော်သက်အရွယ်ကျန်းမာရေးနဲ့ပတ်သက်တဲ့တည်တည်အချက်လက်တွေအဲပြီးတော့သူတို့ရပိုင်ခွင့်ကျန်းမာရေးအရာရပိုင်ခွင့်တွေကိုဆယ်ကျော်သက်တွေစီရောက်အောင်ပြဖို့အတွက်ဘယ်သူတွေကိုလိုအပ်လဲအဲ့တော့ပထမဆုံးအနေနဲ့အတွင်းစည်းထဲမှာရှိတာကကြတော့သူတို့ရဲ့မိဘတွေရှိရမယ်ပြီးတော့ကြတော့သူတို့ရဲ့ညီကိုမောင်နှမတွေရှိရမယ်ပြီးတော့ကြတော့အပြင်မှာဆိုရင်ကြတော့သူတို့ရဲ့အမျိုးဆွေမျိုးတွေရှိရမယ်တငယ်ချင်းတွေရှိရမယ်ပြီးတော့ကြတော့ကျောင်းဝဆရာမတွေပါလာတယ်ပြီးတော့ကြတော့ဒီကျန်းမာရေးဝန်ထမ်းတွေပါလာမယ်ပြီးတော့ကြတော့ဘာသာရေးရှင်ကြီးမှုတွေနဲ့ဆိုင်တဲ့ခေါင်းဆောင်တွေလည်းပါလာမယ်ပေါ့နော်။နောက်အပြင်မှာဆိုရင်ကျတော့ဒီ social influencer တွေရာလည်းသူတို့ information တွေကလည်း message တွေကလည်းမှန်ကန်နေဖို့လိုအပ်တယ်။နောက်ဆုံးတွင်နဲ့ကျတော့ဒီဟို policy making နဲ့ဆိုင်တဲ့ politician တွေပြီးတော့ကျတော့ဒီ information တွေကိုမှန်ကန်တဲ့ information ပေးနိုင်တဲ့ journalist တွေကလည်းအရေးကြီးပြန်တယ်။နောက်ဆုံးအနေနဲ့ကျွန်တော်တို့တွေကဘာဖြစ်လို့ဒီဆယ်ကျော်သက်ရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဆယ်ကျော်သက်ရဲ့ဖွံ့ဖြိုးမှုနဲ့ပတ်သက်ပြီးတော့ရှင်းလင်းမြုပ်နယ်တင်တဲ့ပါဝင်ဆောင်ရတဲ့လေအဲ့တော့အဓိကအခြေခံအကြောင်းတရားတော့၄ခုရှိတာပေါ့နော်ဒါပေမဲ့ကျွန်တော်ကဒီမှာဒီပြည်သူ့ကျန်းမာရေးနဲ့ပတ်သက်တဲ့အခြေခံအကြောင်းတရားကို emphasize လုပ်ပြီးတော့ပြောသားမှာဖြစ်ပါတယ်။နှစ်စဉ်နှစ်တိုင်းလို့လို့မှာအသက်10နှစ်ကနေ24တွင်တည်နှုံတည်တဲ့တည်နှုံက 2.6 တန်းရှိတယ်။အဲ့ဒီမှာ68ရာခိုင်နှုန်းကဒီဝင်ငွေနှိမ့်ပါတဲ့နိုင်ငံတွေကနေပြီးတော့ case တွေကတက်လာတာပေါ့နော်။နောက်တစ်ခုက data တွေကိုနှိုင်းရှင်းလိုက်တဲ့အခါမှာလည်းဒီကူးဆက်ယောဂါကြောင့်တည်တဲ့တည်နှုန်းကကူးဆက်မဟုတ်သောယောဂါနဲ့ဒီတခြား trauma injury တွေကြောင့်တည်တဲ့တည်နှုန်းထက်များနေတယ်ဆိုတာကိုလည်းတွေ့ရပါတယ်။ပြီးတော့ကပောက်မှာဆိုရင်လည်းအသက်15နှစ်ကနေ24နှစ်တွင်ရှိတဲ့ဆယ်တန်းသောလူငယ်တွေကဒီ retrovirus ကူးဆက်ခံနေရတယ်ဆိုတာကိုလည်းတွေ့ရပါတယ်။အဲ့တော့ဆယ်ကျော်တဲ့အရွယ်မှာဒီရိုးစက်ပွားကျန်းမာရေးတွေအဲ့လိုမျိုးကျန်းမာရေးနဲ့ပတ်သက်တဲ့အသိပညာတွေကိုကောင်းကောင်းမွန်မွန်ရှိခဲ့တဲ့အတွက်ကြောင့်မလို့ဒီသုံးပုံနှစ်ပုံကအရွယ်မတိုင်ခင်သေးကြပါပြီတော့အဲ့ဒီမှာမှတကယ်အသက်ကြီးလာတဲ့အခါမှာသုံးပုံတစ်ပုံကကျွန်တော်တစိပါတယ်လေးခံစားရပါတယ်အဲ့တော့နောက်ဆုံးဆက်လိုက်ကိုကြည့်မယ်ဆိုရင်ဒီကျွန်တော်တို့ဘာကြောင့်ဒီလိုမျိုး case တွေမှာ investment လုပ်တင်လဲဘာဖြစ်လို့ဒီဟာတွေကို support လုပ်တင်လဲဆိုတာကိုတွေ့နိုင်မှာဖြစ်ပါတယ်ယခုပေါ်ပြခဲ့တဲ့အကြောင်းအရာတွေကတော့ဆယ်ကျော်သက်ဆိုင်ရာကျန်းမာရေး challenge တွေကိုဆယ်ကျော်သက်တွေစီကိုဘာကြောင့်ပို့ပေးတင်လဲဆိုတာကိုမိတ်ဆက်ဆွေးနွေးတင်ပြခဲ့တာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်